ဝင်လာပါသတင်းဆောင် channel ကနေကြိုဆိုပါရိတ်အခုတင်ဆက်ပေးမယ့်သတင်းကြောင်းအရာတွေကတော့ဆက်ကောင်ဆီကိုအတိအမဲ့ပြောမမဟုတ်ဘူးလို့အိယူကြည့်ခဲ့တဲ့ပျော်ဖဲကောင်မှာစစ်တပ်ထားပေါ်ကကိုကရင်နီတပ်သားစုတကစစ်သားလေးဦးထိပြီလက်နက်ခယံများရရှိမြိုင်မှာစစ်စီခေကဆေးဥစုပုံချခယံလို့စစ်သားတအုပ်ထိဆုံးတအုပ်တန်ရရရှိရင်မှာမျိုးချီရွာနေတိုင်ပွဲဆက်ကောင်ဆီတဲ့ထိကံမှုများပီရန်နေဦးကြဆုံး အဆရှိတဲ့သတင်းဆောင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်။အခုပထမဆုံးစကောက်စီကိုအသေးမှပြုမမဟုတ်ကြောင်း EU အခြေ개ပြောကြားတဲ့သတင်းတင်ဆက်ပေးပါမယ်။ဥရောပသမဂ EU ဟာမြန်မာစကောက်စီကိုအတိအမဲ့ပြုမမဟုတ်ဘူးလို့တိတိထန်ထန်ပြောကြားလိုက်ပါတယ်။အာဆီယံနိုင်ငံကြီးရဲ့ဝင်ကြီးများစည်းဝေးနဲ့ဆက်ဆက်စည်းဝေးတွေတက်ရောက်ဖို့အင်ဒိုနီးရှားနိုင်ငံဂျကာတာရောက်ရှိနေတဲ့ EU နိုင်ငံကြီးရဲ့အစင်းမျိုးကိုလည်းဂျိုးစက်ပေါ်ရဲကပြောပါရယ်။ ကျ me, no ွန်တော်တိ economic, I mean, Twitter, ု့အနေနဲ့မြန်မာဆက်ဆံရေးကိုအသိအမှတ်ပြုမှာမဟုတ်ပါဘူး။မြန်မာရဲ့ကိစ္စကိုဖြေရှင်းကြော်လာနိုင်မှုအာဆီယံကအဖြေရှာတွေ့နိုင်အောင်တွေ့ပါလိမ့်မယ်လို့ EU တိကဲကပြောပါတယ်။ဒါပြင်အာဆီယံ EU စီနီရီယိုတွေအတွက်သဘာပတိဖြစ်မြန်မာနိုင်ငံကတရုတ်နဲ့တာဝန်ထမ်းဆောင်မှုရှိပေမဲ့အသက်ပါ EU ကြိကဲကသဘာပတိနေရာမှာဆက်ကောင်စီကိုတာဝန်မပေးဖို့ကန့်ကွက်ခဲ့ပါတယ်။ဒါ့ရှိမှာအနာတိတ်ဆက်ကောင်စီဟာအာဆီယံရဲ့2023ရဲ့အကောင့်တွေပေါ်ဖို့ကြိပြတ်ကွက်မှုကြောင့်အာဆီယံစီဝယ်တွေမှာ ကိုယ်စားပြု၍ပိတ်ပင်ခံတာရပါတယ်အခုစရတဲ့ပေကုံမှာစက်တက်ထောက်ဖို့ကကရင်နီတပ်ပေါင်းစုတကစစ်သားတွေဦးတည်ပြီးလက်နက်ခဲယံများရရှိတဲ့ဒရင်တင်ဆက်ပေးပါမယ်။ရှမ်းကရင်နီကယားနေဆဖေကုံမျိုးနဲ့မှာစက်ကောင်စီတရရဲ့ထောက်ဖို့ရင်းကိုတင်ဆက်နေခဲ့ပြီးလက်နက်ခဲယံများရရှိကြောင်းကရင်နီတော်လိုင်းတပ်ပေါင်းစုကယားယူတာဝန်ရှိသူတော်ဦးကပြောသွားတယ်ဇူလန်လာကိုရနေညာဝိုင်းကဖေကုံမျိုးနဲ့ ကောင်းကြီးကြပါကုန်လာတဲ့စကောက်စီတရရဲ့ထောက်ပို့ရင်တစီကိုကရင်နီတော်လမ်းရင်တပောင်ဆိုကဈာပည့်တက်ခနိုင်ခြင်းဖြစ်ကြောင်းလည်းသိရပါရယ်စက်ကဘောမှာပါတဲ့မြင်းမြေဆာကဆာတတလေးဦးသေးတယ်ကောင်းကူယူလို့လို့ပေမဲ့ပိန့်ပောက်လို့အဆင်မပြေလို့ထားခဲ့ရတာပါလို့အသက်ပါတောင်းမိသူကပြောကြပါရယ်စကောက်စီတတထမ်းမှာ MA1 တနက်တက်လက်ဆက်လက်ငကြင်းမီတက်လက်60မမပုံဒီဆက်ကြလုံးဆက်ရွှေမတလုံးတက်ကနိုမိုဘိုင်းဖုန်းတလုံး အစအစလက်နက်ခဲယံများနဲ့စစ်ရေးကားပစ်စီများတင်ဆက်ရရှိခဲ့ကြောင်းသိရပါတယ်။ KNU နဲ့တူ PDF 1008တိုင်းရင် ASSAY PDF 1005တိုင်းရင် SSNU NPD ဘာကပေါင်းဖဲကွန် PDF 1000နဲ့တိုင်းရင်ရှမ်းတောင်မဟာမိတ်တပ်ပေါင်းစုများကပူးပေါင်းပြီးစစ်ကောင်စီတပ်ဖွဲ့ဝင်ကိုတိုက်ခိုက်ခဲ့တာဖြစ်ပါရတယ်။တိုက်ပွဲတွေကရင်ပြည်နယ်ပူးပေါင်းတပ်မှထိခိုက်မှုရှိခဲ့ကြောင်း KNU တာဝန်ရှိသူကပြောဝါးတယ်။လက်ရှိစစ်ရေးရောစစ်ကောင်စီက ဖေကုံမူပြေပါဝင်ကယီနီဒေတ <umen> ာမှာပြပြတက်ရင်အားထောင်းတဲ့ချီတုံမြင်နေရှိပြီး၄စင်တိုက်ပွဲများဖြစ်ပွားလဲရှိသောဒရင်ရာရှိပါခြင်းအခုဆက်လက်ပြီးမြိုင်မှာစစ်စေးရေးကဆေးဥစုပုံတည်ခင်းရလို့စစ်သားတအုပ်တိဆုံးတအုပ်တန်ရတဲ့ဒရင်တင်ဆက်ပေးပါမယ်မကွေတိုင်းမြိုနောက်ဖက်စစ်စေးရေးကတက်ဆွဲထားတဲ့အင်အားဆက်ရှိဦးဝင်ချင်းရှိစစ်သားရဲ့နေပြစော်ဒီတွေကို drone နဲ့ပုံကျဲတခါခဲရောက်စစ်သားတအုပ်တိဆုံးပြီးတအုပ်ထိကတရားရရှိတယ်လို့ မြန်မြုံနယ်ပြည်သူကားကိုတပွဲထန်းကားတွေရပါတယ်။အဲ့ဒီစစ်စစ်ကေကိုဇူလိုင်လ12ရက်မနေ့စဲနိုင်ဝင်ချင်းမှာဒရုန်းနဲ့ပုံကားလုံးချင်းချခဲ့တယ်လို့သိရပါတယ်။မြန်မြုံမြောက်ဖက်ပန်းဂါရီနယ်ခိုင်မှာလုထားတဲ့ကေကိုဒရုန်းနဲ့ပုံချဲချခဲ့တော့သူတို့ကဒရုန်းလာတာမသိဘူးတပ်ဦးကတော့လဲချတာရတွေ့ရတယ်။စနေနေ့ကတော့ထိရထရန်ရရတယ်။မင်းညကဆုံစန်းလာတော့မြိုင်စီုံမှာတပ်ဦးကသိသွားပြီပြောတယ်။တပ်ဦးကတော့တရန်နဲ့ကုတာခဲ့ပါ။သိတာကစကားစာပါလို့ ညైပကဖာကောင်းဆောင်ပိုလဲရာကပြောပါတယ်အဲ့ဒီစကောင်စီတက်သားတွေဟာပခုတ်ကူအခြေဆိုင်တက်မာတရားတင်တာအောင်ခခါလိုက်ရ250ရှစ်နဲ့ခါလိုက်ရ250ခုကစက်သားရဖြစ်ပြီးလက်ရှိမှာလည်းအဲ့ဒီခေမှာစကောင်စီတက်သားတွေရှိနေသေးတယ်လို့သိရပါတယ်နောက်ထပ်တဲ့တဲ့ပုံအနေနဲ့ရင်းမွေမျိုးကြီးရွာနေတိုင်းပွဲစကောင်စီတက်သိဆုံးထိခိုက်မှုများပီရဲနယ်ဦးချန်းဆောင်တဲ့တဲ့တင်ဆက်ပေးပါမယ်ရင်းမွေမျိုးနဲ့မြို့ကြီးရွာနေ စစ်ကောင်စီတော်ဝေယံလာတဲ့စစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကတိုက်ခတ်ခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိ송ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နှစ်ဦးစေဆုံးခဲ့ကြတဲ့ကြောင်းတရေရွှဲပါရရှိခြင်းစစ်ကောင်စီဘက်ကတော်တော်လေးကိုကြာနေလို့လေကြောင်းကနေ F-16 35နဲ့ရော့ဂျက်ဖိုင်တာတွေပါလာပစ်ခဲ့တာပါကျွန်တော်တို့ရဲ့ရဲဘော်နှစ်ဦးလည်းစေဆုံးခဲ့ ware ရဲဘော်နှစ်ဦးရဲ့ရုပ်လောင်းကိုဒီကနေ့မှနဲ့ကျွန်တော်တို့ကာယူပြပါပြီလို့ဒေတာချေစာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအုပ်ကပြောပါတယ် မြူဒီဂျီရွာနေမှာရမန်ဒီဇူလိုင်လာစနေနေ့နေ့လယ်ပိုင်းကဆ ாய் ရွေးတိုက်ပွဲဖြစ်သွားခဲ့ပြီးစက်ကောင်းစီကညနေ၄နိုင်ခန့်နဲ့ညနေ၅နိုင်ခွေခန့်က MI-35 တစီ Jet Fighter တစီနဲ့ပုံကျစ်ဖြစ်ခဲ့တက်ခတ်ခဲ့ပါရယ်လေတောင်မှာပုံကျစ်တက်ခဲ့ပြီးနောက်မြေပြင်စက်ຈောင်းက Yuan Gong Missile ဖြစ်စီသွားသောကြောင့်ထိရင်ရရှိပါရယ်ဇူလိုင်လာစနေနေ့တိုက်ပွဲနဲ့ပတ်သက်ပြီးပြည်သူကာကွယ်ရေးတပ်ဖွဲ့တွေကသတင်းထုတ်ပြန်ခြင်းမရှိသေးပါဘူးအခုဆက်လက်ပြီးရင်းမာမင်းမြုပ်နဲ့မြူဒီဂျီရွာမှာ အသက်၇၀အရွယ်အဖအိုတဦးကိုဆစ်တက်ကမီရှုတပ်ပြပြီးနေရီ90ကျော်ကိုမီရှုဖြစ်စီတဲ့ဒရင်တင်ဆက်ပေးပါမယ်။ရေမာဝေမျိုးနဲ့မြူဂျီရွာမှာအသက်၇၀အရွယ်အဖအိုတဦးကိုဆစ်တက်ကမီရှုတပ်ပြပြီးနေရီ90ကျော်ကိုမီရှုဖြစ်စီခဲ့တဲ့အောင်စကိုင်းပြည်သူဖေးမာကူကူရင်တန်းကတည်ရပါတယ်။ဇူလန်လာ3ရက်နေ့ညနေ၃နာရီခန့်မှာအတ္တမဆစ်တက်က MI35 ရဟယင်းနဲ့မြူဂျီရွာကိုနှစ်သိမ့်ပြခဲ့ပြီးရေမာဝေမျိုးမှာချိန်လေးစကြောင်ကချေးရွာတွင်ဝင်ရောက်စီနေက ပြည်ဒီပိုင်းတွေအများကိုမိရှုပြသခဲ့ကြအောင်တည်ရပါတယ်အကြက်မစတဲ့မိရှုပြသမှုတော့ပြည်ဒီပိုင်းနဲ့50ကြောင်းမီလောင်ပြန့်စားခဲ့ပြီးအသက်50ရွယ်လေးဖြစ်နေတဲ့အဖော်တော်တွေကိုမိရှုပြခဲ့ကြအောင်တည်ရပါတယ်လက်ရှိမှာမြို့ကြီးကြီးရွာနဲ့ပတ်ဝန်းကျင်ရှိကျေးရွာများမှာပြည်သူတွေဟာအေးပိုကူညီများလိုအပ်လျက်ရှိပြီးကျေးရွာများတွင်ပြန်လည်ဝင်ရောက်နိုင်ခြင်းမရှိသေးတဲ့အကူအညီလူဒန်းလူသူများအနေနဲ့စကိုင်းပြည်သူဖေးမှကူကိုယံကိုဆက်သွယ်လူတွေနိုင်ကြောင့်တဒရင်ရရှိပါရရှင် အခုဆက်လက်ပြီးစစ်ကောင်စီစစ်ဆောင်ထူလာပြီတမာလင်းနဲ့တမာဆောင်ဒေသမှာစစ်ရေးပြင်ထမ်းလာနိုင်ကြောင်းကီရန်ရင်အသေးပေတဲ့တရင်တင်ဆက်ပေးပါမယ်။ွှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီကစစ်ဆောင်ထုံးလှချမှုပြုလုပ်လာရွေးစစ်ရေးဖို့ပြင်ထမ်းလာနိုင်ကြောင်းကကချင်းလွန်နယ်ကြီးတမရောကီရန်ရင်တရင်ပြင်းကြရေးဌာနကဒီကနေ့ထုတ်ပြန်ပါတယ်။ဇူလိုင်လ17ရက်ကွှမ်းပြည်နယ်မြောက်ပိုင်းခုတ်ခန့်မျိုးနယ်ငူစဲမျိုးချောင်းမှာစစ်ကောင်စီတပ်နဲ့ KNY ထက်တို့ထိုက်တတဖွဲ့တုံနေရဖြစ်ွားခဲ့ကြောင်းတရင်ဖော်ပြရမှာအတက်ပါတိုင်းတရေပေးခဲ့တာဖြစ်ပါတယ်ကုခိုင်ပြဝကုံမှတက်လာတဲ့စစ်ကောင်စီတပ်တမကူကစေရင်တဲ့ကိုဇူလိုင်17ရက်နေ့ညနေပိုင်းမှာနောက်ဆိုယူကင်းတာနေနေဗလွန်ဒေတာတွေမှာ KNY ကတက်ထားခဲ့ကြောင်းသိရပါတယ်ရွှေမီနေမြပိုင်းမှာဇူလိုင်လဇန်ပိုင်းမှာဆ ாய் ၍စစ်ကောင်စီတပ်မှစေကြောင်းထုံးမှုပုံမှုပြင်ထနေရွေ KNY တမဟာလိနေတမဟာဆောင်ဒေတာတွေမှာ စေယပမှုပြင်ထန်လာနိုင်ကြောင်းခရယင်ရင်တရင်ပြင်ကြရေးကဖော်ပြပါရတယ်။ဒါပြင်ဇူလိုင်နာဆနေရနေ့နဲ့၂၂/၂၀ခန်းမှမိုးကိုချက်ပြင်းရေးစကံကိုခရယင်တက်ကတွားရောက်တက်ခခဲ့ကြောင်းလဲဖော်ပြထားပါရတယ်။ချက်ပြင်းရေးစကံတက်ခံမှုပါဝင်ဒါယိုရီမှာတစ်ပတ်ဒီကံမှုချိန်နေကိုအသေးစိတ်ဖော်ပြထားခြင်းရှိပါဘူး။ထို့ရရင်ယမန်တွေကဖြစ်ပေါ်ခဲ့တဲ့ကုခိုင်နေမှုစေကြောင့် စကောက်စီရင်တဲ့တခါခခံရမှုမှာစကောက်စီတဲ့ကတိစုံတိကရှိနေတဲ့ကြောင်းရှင်းမြောက်တဲ့တခဏ်ကပြောကြားထားပါရယ်။ KIN ရင်းတဲ့စကောက်စီတဲ့တို့ကကက်စင်ပြင်းနဲ့ဝိုင်မော်မျိုးနဲ့ပုံမော်မျိုးတွေရောမှလည်းတိုက်ပွဲများဖြစ်ပွားနေပါရယ်။ KIN ရင်းဌာနချုပ်လိုင်စာနေနေတဲ့နှံစရင်ဒေတာတို့စကောက်စီတဲ့ကအင်အားလုံရင်နဲ့ထိုးစစ်ဆင်ခြင်းစစ်ရင်အားဖြစ်တဲ့ခြင်းပြုလုပ်နေပြီး KIN ရင်းနဲ့တိုက်ပွဲဖြစ်ပွားနေခြင်းဖြစ်ပါရယ်။စစ်ရေးတည်မြဲများနဲ့ပတ်သက်ပြီးမြေမြန်ရန် ကိယာ၏တင်ပြချည်ဌာနတာဝန်ခံပုံမှူးကြီးနော့ဘူတန်ကိုဆက်တွင်ထားစေဖြစ်ပြီးအဆက်အသွယ်များရှိသေးပါဘူး။